မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ10ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့မွန်ပြည်နယ်မူတုံမြို့နယ်ရောင်တောင်ကျေးရွာမော်လမြိုင်တံဖြူစေရလမ်းမပေါ်မှာအင်စီကားနဲ့လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကြားဖြတ်တိုက်ခိုက်ခံရတာကြောင့်အရာခံဗိုလ်တအုပ်တေဆုံးပြီးတော့နှစ်ဦးထက်မနည်းဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ9ရက်နေ့ညနေ3နာရီခွဲအချိန်ကမှမူတုံအခြေစိုက်အမှတ်318အမြောက်တပ်ကအရာခံဗိုလ်တင်ဝင်းဦးစီးပြီးတော့တပ်ဖွဲ့ဝင်10ဦးလိုက်ပါလာတဲ့ hijack ကားကိုမွန်ပြည်သစ်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေးအဖွဲ့ NMSP AD ကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဒေသခံတွေရဲ့ပြောပြချက်အရအဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကအရာခံဗိုလ်တင်ဝင်းကြီးစံထိမှန်ပြီးတော့ကားပေါ်ကနေပြုတ်ကျပြီးတေဆုံးခဲ့ကအပြစ်ခံရတဲ့စစ်ကောင်စီကားကတော့တပ်ထဲကိုမောင်းပြေးသွားတယ်လို့သိရပါတယ်အဲ့ဒီပြစ်ခတ်မှုမှာမော်လမြိုင်ကနေတံဖြူစရက်ဘက်ကိုမောင်းနေလာတဲ့ဆန္ဒဘိန်းကုန်တင်ကားမောင်းနဲ့အသက်34နှစ်အရွယ်ကိုချစ်ရင်ထူးဟာကြားညက်သွားတဲ့အတွက်ဝဲဘက်ဝမ်းပိုက်မှာကြီးစံဖောက်ဝင်ဒဏ်ရာတစ်ချက်ရရှိခဲ့တယ်လို့သိရပါတယ်ကြီးစံထိမှန်ဒဏ်ရာရရှိခဲ့တဲ့ကုန်တင်ကားမောင်းနဲ့ကိုချစ်ရင်ထူးကိုတော့လူမှုကယ်ဆယ်ရေးအဖွဲ့ရဲ့အကူအညီနဲ့တန်ဖြူစရက်ဆေးရုံကိုပို့ဆောင်ပြီးတော့ကုသပေးထားတယ်လို့သိရပါတယ်မွန်ပြည်သစ်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေးအဖွဲ့ NMSP AD ရဲ့ပြောခွင့်ရပုဂ္ဂိုလ်နိုင်ပညာမောင်ကအဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကတအုပ်တေဆုံးပြီးတနက်တလက်ကိုတင်စီရမိခဲ့ကြောင်းနဲ့ထိခိုက်ဒဏ်ရာရရှိမှုအခြေအနေအသေးစိတ်ကိုတော့မသိရသေးဘူးလို့ပြောဆိုခဲ့ပါတယ်ပြစ်ခတ်တိုက်ခိုက်မှုအတွင်းမှာတေဆုံးသွားတဲ့အရာခံဗိုလ်တင်ဝင်းရဲ့အလောင်းကိုတော့ပြစ်ခတ်မှုပြီးတဲ့နောက်မှာတနအီနီးပါးအကြာမှာတော့စစ်ကောင်စီတပ်ဘက်ကလာရောက်ကောက်ယူသွားပြီးတော့ဒေသခံပြည်သူတချို့ကိုလည်းစစ်ဆေးမင်းမြန်းတာတွေကိုလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်မွန်ပြည်သစ်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေးအဖွဲ့ NMSP AD ဟာပြီးခဲ့တဲ့မတ်လ14ရက်နေ့ကလည်းမူတုံတန်ဖြူစေရကားလမ်းပေါ်မှာရဲတပ်ဖွဲ့ဝင်တွေစီးနင်းလာတဲ့ကားနှစ်စီးကိုကြားဖြတ်တိုက်ခိုက်ခဲ့ပြီးနောက်မိရှုဖျက်ဆီးခဲ့ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကတရုတ်နိုင်ငံလုံးစိုက်ပျိုးရေးသုံး drone အစင်းရေရာပေါင်းများစွာကိုစစ်ရေးဆိုင်ရာစစ်စင်ရေးအတွက်ဝယ်ယူပြီးတော့ဘုံတက်ဆင်အသုံးပြုရန်တရင်တပ်ဖွဲ့များကိုဖြန့်ဝေနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်1027စစ်စင်ရေးကြောင့်ရှမ်းမြောက်ဒေသတစ်ခုလုံးကိုဆုံးရှုံးခဲ့ရပြီးတဲ့နောက်မှာစစ်ကောင်စီက drone များနဲ့တိုက်ပွဲဝင်ခြင်းစစ်စင်ရေးဆောင်ရွက်ခြင်းများကိုတိုးချဲ့လှုပ်ဆောင်နေတယ်လို့သိရပါတယ် drone တပ်ဖွဲ့များကိုဖွဲ့စည်းခြင်း drone မောင်းနှင်တင်နန်းများပို့ချခြင်းအပါအဝင် drone နဲ့တိုက်ခိုက်ပုံကျဲမှုများလှုပ်ဆောင်ရန်အကြီးအကျယ်စ조사လာတယ်လို့သိရပါတယ်စစ်ကောင်စီတပ်များမှာ drone များကိုဝယ်ယူတပ်ဆင်ရမှာစစ်ဘက်သုံး drone များနဲ့စိုက်ပျိုးရေးသုံး drone များကိုပါတွဲဖက်ဝယ်ယူပြီးတော့နိုင်ငံတော်မှာရှိတဲ့စစ်ကောင်စီတပ်ရဲများကိုဖြန့်ဝေလျက်ရှိတယ်လို့သိရပါတယ် drone တွေကိုတောက်လျှောက်ဝယ်ယူဖြန့်ဝေတဲ့နေရာမှာအားလုံးကစစ်ဘက်သုံးတွေကြီးမဟုတ်ဘူးစိုက်ပျိုးရေးသုံး drone တွေလည်းအများကြီးပါတယ်ရာနဲ့ချီတယ်အဲ့ဒီစိုက်ပျိုးရေးသုံး drone တွေမှာလည်းဘုံတက်ဆင်ပြီးတော့သုံးလို့ရအောင်တိုက်ခိုက်လို့ရအောင်အထိပြန်ပြီးတော့ modify လုပ်ထားတယ် drone တွေကိုဝယ်တာကတော့တရုတ်ဘက်ကရောအိန္ဒိယဘက်ကရောပဲတရုတ်ကပုံများတယ်လို့စစ်ဘက်ဆိုင်ရာသတင်းအရင်းမြစ်ကပြောကြားထားပါတယ်လက်ရှိမှာရှမ်းမြောက်ဒေသကို drone အစင်းရိပ်400ရခိုင်ဒေသကို drone အစင်းရိပ်300နဲ့အခြားပြည်နယ်နဲ့တိုင်းစစ်မြေပြင်များကိုလည်းစစ်ကောင်စီက drone များကိုဖြန့်ဝေနေတယ်လို့သိရပါတယ်အခုလိုဖြန့်ဝေနေတဲ့ drone များဟာတရုတ်နိုင်ငံလုံးစိုက်ပျိုးရေးသုံး drone အများအပြားလည်းပါဝင်တယ်လို့သိရပါတယ်ကာကွယ်ရေးဝန်ကြီးဌာနလက်အောက်မှာရှိတဲ့ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးစက်ရုံတချို့ကလည်း drone ဘုံသီးများကိုအထူးစီမံချက်နဲ့ထုတ်လုပ်နေပြီးတော့ဘုံအလုံးကြီးထောင်နဲ့ချီပြီးတော့ drone များနဲ့အတူဖြန့်ဝေလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့တန်ဃာတော်ကြီးများကိုအကြမ်းဖက်စစ်ကောင်းဆောင်ကမာစီရီကားများနဲ့ဆွဲဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တန်ဃာမဟာနာယကဆရာတော်ကြီးများအားနိုင်ငံတော်အဆင့်အဆောင်အယောင်မော်တော်ယာဉ်များဆက်ကပ်ချင်းဆိုပြီးတော့အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကမာစီရီဘောက်ဆွာဂွန်အမျိုးအစားယာဉ်များပေးအပ်ပွဲကိုဇွန်လ9ရက်နေ့မနက်ပိုင်းမှာရန်ကုန်တိုင်းတိရိမင်္ဂလာကဘာရေးကုန်းမြေရှိဝိဇယမင်္ဂလာဓမ္မသဘင်မှာပြုလုပ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအခမ်းအနားကိုနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌအကမဟာပဏိတအကမဟာတရမဇောတိကဒဇာတန်လျင်မင်းကျောင်းဆရာတော်ဒေါက်တာဗရဏစန္ဒီမာဘိဝင်သားနဲ့တန်ခါမဟာနာယကအဖွဲ့အကျိုးတော်ဆောင်မန္တလေးမြို့မစိုးရိမ်တိုက်တဲ့မဟာနာယကဓမ္မသမိန်တိကျောင်းဆရာတော်အကမဟာပဏိတအကမဟာတရမဇောတိကဒဇာမဟာဓမ္မကတိကဘဟုဇနဟိတဒရဗဒနာဝါတေလာဘိဝင်သားစတဲ့ဆရာတော်ကြီးများကြွရောက်ခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်းဆောင်ကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကြီးဟာနိုင်ငံရဲ့အမြင့်ဆုံးသောတန်ခါအဖွဲ့အစည်းအဖြစ်နဲ့ရပ်တည်နေတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်သာသနာတော်တန်ရှင်းတည်တံ့ပြန့်ပွားရေးအတွက်တန်ခါအဖွဲ့အစည်းအဆင့်ဆင့်ကိုဥဆောင်တာဝန်ယူဆောင်ရွက်နေရတဲ့ကာလမှာသာသနာရေးဆိုင်ရာကိစ္စရပ်များနဲ့ဆက်လျင်းတဲ့သာသနာတာဝန်များကိုစိတ်လက်ပေါ်ပါစွာနဲ့လျင်မြန်လွယ်ကူစွာထမ်းဆောင်နိုင်ရန်နိုင်ငံတော်အဆင့်မော်တော်ယာဉ်များကိုစက်ကပ်ခဲ့ကြောင်းပြောဆိုခဲ့ပါတယ်။အခုလိုလှူဒန်းခြင်းဟာအကြမ်းဖက်စစ်ကောင်းဆောင်အနေနဲ့မဟာနာဆရာတော်ကြီးများမာစီဒီကဲ့သို့သောတန်ဖိုးကြီးကားများကိုပေးပြီးတော့ဆွဲဆောင်စည်းရုံးနေခြင်းဖြစ်တယ်လို့လည်းဝေဖန်ပြောဆိုနေကြပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်းဆောင်စီးကပ်တဲ့တန်ဃာတော်ကြီးများဟာတန်ဖိုးကြီးအဆောင်အယောင်များရရှိပြီးတော့
ပို့ပြီးကျွဲဝလာကြပေမဲ့မကွေးတိုင်းနဲ့စကိုင်းတိုင်းတို့မှာရှိတဲ့ပေါက်ကိုတော်နဲ့ဝါတဝဆိုတဲ့ဂရုံးတွေကတော့ပြူစောထီးများကိုစုဆောင်းပြီးတော့စစ်တင်တန်းများကိုပေးကစစ်ကူတိုက်ပေးနေပြီမဲ့စားစရာနဲ့ရိတ်ခါကိုတော့မနှဲတောင်းခံနေရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့် update သတင်းကတော့စကိုင်းတိုင်းကလေးမျိုးမင်းကြီးဟိုတယ်မှာမနေ့ကရေကူးနေတဲ့လူငယ်များကိုစစ်ကောင်စီတပ်နဲ့ရဲများကဝင်ရောက်ဖမ်းဆီးခဲ့ပြီးတဲ့နောက်မှာဒီကနေ့မှာအသက်မပြည့်သေးတဲ့ကလေးတချို့ကိုပြန်လွှတ်ပေးပြီးအသက်ပြည့်တဲ့သူတချို့ကိုလည်းစစ်မှုထမ်းပါမယ်ဆိုတဲ့ဂရိခံဝန်ချက်များကိုရေးထိုးခိုင်းကပြန်လွှတ်ပေးခဲ့ပြီးတော့တချို့ကတော့စစ်မှုထမ်းရန်ခေါ်ဆောင်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ9ရက်နေ့မွန်းလွဲပိုင်းမှာကလေးမျိုးမင်းကြီးဟိုတယ်မှာလူငယ်များရေကူးနေကြတဲ့အချိန်ပြူစောထီး3ဦးကရေကူးကန်ကအမျိုးသမီးငယ်များကိုမဖွဲမရလှုပ်ဆောင်ရာကနေခိုက်ရန်ဖြစ်ပွားခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့စစ်တပ်နဲ့ရဲများရောက်ရှိလာပြီးတော့ရေကူးကန်ကလူငယ်များအားလုံးကိုကားနဲ့တင်ပြီးတော့ခေါ်ဆောင်သွားခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့အသက်မပြည့်သေးတဲ့သူတချို့ကိုဒီကနေ့ပြန်လွှတ်ပေးပြီးတော့အသက်ပြည့်တဲ့သူတချို့ကိုလည်းစစ်မှုထမ်းပါမယ်ဆိုတဲ့ဂရိခံဝန်ချက်တွေကိုရေးထိုးကိုင်းပြီးတဲ့နောက်တချို့ကိုလည်းပြန်လွှတ်ပေးခြင်းမရှိသေးဘဲနဲ့စစ်မှုထမ်းဖို့အတွက်တခါတည်းခေါ်ဆောင်ခြင်းခံခဲ့ရတယ်လို့သိရပါတယ်မနေ့ကဖမ်းသွားတဲ့လူငယ်20ကျော်မှာတချို့ကလေးတွေအသက်မပြည့်သေးလို့ဆိုပြီးတော့ပြန်လွတ်လာတယ်တချို့အသက်ပြည့်ပြီးတဲ့အမျိုးသမီးနဲ့လူငယ်တွေကတော့စစ်မှုထမ်းပါမယ်ဆိုတဲ့ဂရိခံဝန်ချက်တွေကိုရေးထိုးခိုင်းတယ်ပြီးတော့မှပြန်လွတ်တယ်တချို့လူငယ်အမျိုးသားတွေကိုတော့ပြန်လွတ်မပေးတော့ပဲတခါတည်းစစ်မှုထမ်းဖို့ခေါ်ထားလိုက်တော့တယ်လို့ဖမ်းဆီးခံရတဲ့လူငယ်များနဲ့အဆက်အသွယ်ရှိတဲ့ကလေးမျိုးကပြည်သူတို့ကပြောဆိုခဲ့ပါတယ်ဒီကနေ့မှလည်းကလေးမျိုးပေါ်မှာစစ်တပ်ကလူငယ်တချို့ကိုဖမ်းဆီးပြီးတော့ကလေးမျိုးဓာကာဆာနဲ့ကလေးအကျဉ်းထောင်အနီးမှာရှိတဲ့စခန်းကြီးကျေးရွာအနီးလေ့ကျင့်ရေး30ကိုပို့ဆောင်လိုက်တယ်လို့သိရပါတယ်အခုစစ်တင်တန်းတက်ဖို့ပို့နေတာကကလေးမျိုးကလူငယ်တွေပါတယ်လို့တခြားမျိုးကလူငယ်တွေလည်းအပို့ခံရတယ်ကလေးဓာကာဆာတွေကိုပို့တယ်လို့ကလေးထောင်သားကစခန်းကြီးကျေးရွာအနီးမှာလေ့ကျင့်ရေး30ဆိုတာလည်းရှိတယ်အဲ့ဒီမှာလည်းစစ်မှုထမ်းအပတ်စဉ်3000ရှိနေပြီစစ်တင်တန်းတွေဖွင့်နေတာနောက်တစ်ခါမနေ့ကချမ်းမြေအောင်ရက်ကွက်မှာလူငယ်တွေကိုစစ်တပ်ကဆေးစစ်မယ်ဆိုပြီးတော့အတင်းကျပ်ဖမ်းဆီးသွားတာတွေလည်းရှိတယ်။ကလေးမျိုးပေါ်မှာတော့ပေါ်တာဆွဲတာတွေဖမ်းဆီးတာတွေကအကြီးအကျယ်ဖြစ်နေတာလို့ကလေးမျိုးကပြည်သူတို့ကဆက်လက်ပြောဆိုခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီကကလေးမျိုးမှာစစ်အင်အားအလုံးလောက်ရရှိရန်အတွက်ပြည်သူစစ်များပြူစောထီးများအပြင်လူငယ်များကိုစစ်တပ်နဲ့အတင်းကျပ်တက်ခိုင်းကစစ်တပ်နဲ့ဆင်းလူငယ်တပ်သားတစ်များကိုလည်းစတင်အုံပြုမှုများရှိလာနေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့တနင်္လာရီတိုင်းဒဝဲခရိုင်ရာဖူးရွာတစ်တိုက်ပွဲအတွင်းတော်လိုင်းပူပေါင်းတပ်ဖွဲ့များရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ကအရာရှိအပါအဝင်တပ်သား6ဦးသေဆုံးပြီး6ဦးဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တာယာမွန်ကျေးရွာကိုအင်အားအများပြားနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တော်လိုင်းမဟာမိတ်ပူပေါင်းတပ်ဖွဲ့များဟာပြီးခဲ့တဲ့ဇွန်လ9ရက်နေ့မွန်းလွဲ2:40မိနစ်ခန့်မှာနှစ်ဖက်အပြန်အလှန်ထိတွေ့ပစ်ခတ်မှုတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့သိရပါတယ်သူတို့စစ်ကောင်စီဘက်ကအထိကိုက်နဲ့ကြာဆုံးတာတွေရှိတယ်ဗျမတာပေါ်သွားတဲ့စစ်ခွေးတွေကိုကားတွေနဲ့ကလိန်အောင်ဘက်ကိုတည်သွားတယ်လို့ MSRF ရဲ့ပြောရေးဆိုခွင့်ရှိသူကိုနိုင်နဂါကပြောဆိုခဲ့ပါတယ်အဲ့ဒီပစ်ခတ်မှုဟာ1:30မိနစ်ခန့်ကြာမြင့်ခဲ့ပြီးတော့စစ်ကောင်စီဘက်ကအရာရှိတအုပ်အပါအဝင်6ဦးသေဆုံးက6ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့မော်ရဝတီရေတပ်ဌာနချုပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ရာဖူးရွာတစ်ကနေအိမ်တလုံးပေါ်ကိုကြားရောက်ပြီးတော့နေအိမ်မီးလောင်ပျက်စီးခဲ့ရပြီးလာသားအရွယ်ကလေးငယ်တအုပ်အပါအဝင်မိသားစုဝင်4ဦးလုံးသေဆုံးခဲ့ရတယ်လို့သိရပါတယ်အိမ်ကိုစထိတိချင်းမှာလာသားအရွယ်သမီးဖြစ်သူနဲ့အဖေရောအမေရောပါပွဲချင်းပြီးသေဆုံးသွားတယ်ဒဏ်ရာရတဲ့သားဖြစ်သူကိုတော့ဆေးရုံကိုပို့ဆောင်ပြီးတော့ဆေးကုသမှုခံယူနေတဲ့အချိန်နောက်တစ်နေ့မှာပဲရရှိထားတဲ့ဒဏ်ရာတွေနဲ့သေဆုံးသွားတယ်မိသားစုဝင်4ယောက်စလုံးသေဆုံးသွားတယ်လို့မိသားစုနဲ့နှိစက်တဲ့ရာဖူးရွာတစ်ကဒေသခံတို့ကပြောပြထားပါတယ်အဲ့ဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနာစစ်ကြောင်းနဲ့ပူးပေါင်းမဟာမိတ်တပ်များ MSRF မွန်ပြည်တော်လှန်ရေးတပ် New Mon State Party AD KTLA Saw Dragon Drone Force drone အထူးတပ်ဖွဲ့တို့ကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့တော်လိုင်းမဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်များဘက်ကထိခိုက်မှုမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ